ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ငွေဝင်ကျန်းပါတယ်ဆိုတော့ဂျပန်တက်တိုအကောက်ဖွင့်နည်းလေးနော်ပထမဦးဆုံးတက်တိုဆိုဖြစ်ထားမယ်ပြီးရင်ကျွန်တော်တို့ဒီမှာကျန်းဆိုတဲ့ပူပီအောင်တောင်းမယ်နော်တောင်းပြီးရင်ကျွန်တော်တို့ပူပီအောင်ချိန်မယ်ချိန်ပြီးလို့ရှိရင်ကျွန်တော်တို့ဂျပန်ကိုရွေးမယ်နော်ဂျပန်စာပါကိုရွေးမယ်ဒီမှာနော်ဂျပန်နော်ဒီမှာဂျပန်မှာရွေးပြီးရင်ဒီမှာတိုကိုဆိုတာနှိပ်မယ်နော်ပြီးရင်ကျွန်တော်တို့ထွက်မယ်ပထမဦးဆုံးကျွန်တော်တို့ Chrome လေးကိုဝင်မယ်နော်ပြီးရင်ဒီမှာတက်တိုဒီမှာနော်ဒီနော်ဒီကောင်နှိပ်မယ်နော်ကျွန်တော်တို့ဒီကောင်နှိပ်ပြီးရင်ဒီမျိုးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်နှိပ်မယ်နှိပ်ပြီးခဏလေးစောင့်မယ်နော်ပြီးကျွန်တော်တို့ဒီမှာလူရုပ်လေးတွေ့လာအဲ့ဒီလူရုပ်လေးကိုနှိပ်မယ်နော်ဒီကိုနှိပ်ပြီးလို့ရှိရင်ဒီမှာအောက်ဆုံးကနှိပ်မယ်နော်ဒီမှာအောက်ဆုံးကနှိပ်မယ်ပြီးရင်ကျွန်တော်ဒီမှာ log in ဝင်မယ်နော်ကျွန်တော်တို့တက်တော့ကောက်ဖွင့်လို့ဒီမှာနော်ဂျပန်စာပါချိန်သွားပြီနော်ဒီမှာဂျပန်ဆိုပြီးပို့နေပြီနော်ချိန်တော့ပြီးရင်ကျွန်တော်တို့ဒီမှာ Google ထဲကိုဝင်မယ်ဒီမှာကိုဖွင့်မဲ့ Gmail နဲ့ပေါ့နော်ဒီမှာ Gmail ကျွန်တော်ဆိုလို့ရှိရင်ဒီမှာအောက်ဆုံးက Gmail ရွေးလိုက်မယ်နော်ပြီးရင်သွားမယ်နော်ချိဆက်သွားမယ်နော်ပြီးရင်ခဏလေးစောင့်မယ်နော်ပြီးရင်ကျွန်တော်တို့ဒီမှာ update ရွေးမယ်နော် update ရွေးမယ်ကျွန်တော်တို့ update ရွေးမယ်နော် update ရွေးမယ်ပြီးရင် next ဆိုတာလေးနှိပ်မယ်နော်ခဏလေးစောင့်ပါနော်ခဏလေးစောင့်မယ်နော်လိုင်းတိတ်မကောင်းဘူးနော်ခဏလေးစောင့်ပဲပြီးရင်ဒီလိုပို့လာမယ်နော်အဲ့ဒီမှာကျွန်တော်တို့စာလုံးနှလုံးတူတဲ့ဟာရွေးမယ်နော်ဒီမှာဒီတူတယ်နော်ဒီကိုဒီမျိုးရွေးလိုက်မယ်ဒီလုံးရနှလုံးရွေးလိုက်မယ်နော်စာလုံးတူတဲ့ဟာရွေးမယ်နော်ပြီးရင်နှိုက်မယ် confirm ဆိုတဲ့ဟာကဲနှိုက်ပြီးရင်ကျွန်တော်တို့ဒီမှာ name ဆိုတဲ့နေရာမှာနော် name ထည့်မယ်ဒီမှာမထည့်ချင်လို့ရှိရင်လည်းဒီမှာနော်ဘောဟာလေးနှိုက်လိုက်မယ်နော်ဒီမှာကဲဂျပန်တက်တော့ကောက်ရောက်ပါပြီခင်ဗျာကဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာအဲ့ဒါဆိုခုဆိုလို့ရှိရင်ကျွန်တော်တို့ဂျပန်တက်တော့ကရောက်ပါပြီပေါ့နော်